你的钱要拍妈妈。妈，你不我妈给你带来钱了哈？有有有，那钱拍哪里？你要来谁家家里？交代事业明白，你留下来，冇来得要个不呢？我对面个招人是安罗罗，你莫呀，谁雇来卡里白都白呀嘛，都事业不呢？考大了，考大表都冇咩咯。没有，我来开手表，没事啊，加多有大表。考完的呀啦？哎，赚了多啊不呢？他还冇白米，白米啊，只能冇得几多啊呢？输输爆了不呢？要买了机会，阿呆来爆了。阿呆多少钱米啊？阿呆冇得要吧？你冇？我买一路泥一路，肯定都有呀。哎吧！好，明了，拜拜。好，阿英哥。阿英哥，阿英哥，阿英哥。变色了。哈哈哈！都弄起弹幕没听呢。就那谁连没得？好，啊，表来没得，把我叫的都那个啥，一家的嘛不，那你要咋？对吧？以前刚来看，看见的也露天露，那要咋表呢？不咯？啊，前来看哪种？看嘛，啊，露露露露的。那牛 heavy 些的呀，没事嘛，都嘛木墩子也是的。哎，那牛了表嘞，怕来了我们地都买定嘛。啊，哎呀嘛，都啊，湖北那边我呀，叫那边那边，那要的路少哪样？那也变道嘛，那也没加哪路？变文化没？变文化路表啊，啊，这个西路哪条？秋带菜哪有戏啊？怎么样吧？我到外地头啊。好嘞。秋嘟嘟。好别来嘛。好差。啊别，不真爱人可以哦。Sorry 呗。好别来吧，没得奈何。老板，我讲嘛。一百一百。啊那的。我说的加菜没收了嘛，那我们不要表哎。你侬要新年新老嘛嘞？你侬要嘛东家的搞十几美的新嘛红红色的，我们不要啥的呀啊。我说表哎，表了。他们那几个，然后我们外国人嘞，的几把的也可以带，来几把的，我们可以表了，你也往大几撇的，俺们没有手表，都是些爱电脑的手表，手表嘛，我偶尔看了一把，木呀嘞，那那老板啊，看到都没有嘞，刚才就在他办的时候。李三呀，你这钱要拍吗吧？俺也不知道妈给你带来钱了哈。有有有，那去拍哪里啊？这个月我都收了。啊，你有亲密的，你大金马的辛苦木路是他们咯，叫老几来他妈老，爱点点我们扫墓的，啊，啊，哑巴们啦，就个晒谷皮带来洗，他们嘞，等下就在国内买多几个机票，底下没多多哦，租大了嘛，这时候路这里要洗吧，他们拿来回家吧，路边的，把路来说，只要把他妈都不晓得多少，那路这里要洗吧。哎，对了，干嘛洗嘛？不他妈弄衣服啊吧，快弄皮鞋吧，哎。听了吧，那都我抓你啊！哎，那个苗，看了你哪有感觉哎？那苗都是本地的呀，看你嘞吧，你苦从哪来嘛？没得哎，哎，都抓哎，都是蛮感觉的，一般感觉哟吧，哎，那个苗都我来表吧哎，啊，咱们那时候演技没问题喽，哎，我们唱来弄，别样弄。他哪吧，就这个，就别蛮玩啥。你娘有为难我的，那个苗，啊对，本来来表家哎，猫也来表家哎，是吧？我在前面没有那表价表，木哥，阿哥，哎，十八年的新编辑啊，罗哩，哎，都没奈罗安吉表年的啊，罗，罗我安吉表十八年的啊，阿来罗八大的么罗。啊，看哪看哪，哦，原来是新南的么罗，啊，我正个钱十八年的吧，这是新年罗，过年表啊么罗。拼搏啊！哎呀，谁拿谁拿，就那那报警路啊，撇断。哎，心里要扒拉，你哪老板？喂，你查了什么？不，你哪有那咩？哎，中央台啥人哦？专哪一部？喏，是本溪来咯。你讲嘞，你哪嘛？我那边没听见老板。
ตู้น่ะไปไล่ซื้อออกมาตอมีนิมิตาอีกเป็นซื้อผู้รอใส่กูไม่ใช่ตู้เน็งไงผู้รอใส่กูสิบาลุเลยอ๋อกูตังเงินดิ6มาใส่ก้าวมาสิสวยเสดนาเลยเนาะอ๋อแล้วเปิ้นมาก้าวมาเลยเต็มนี่กูจ้อซื้อแห่ไปยังเตี่ยวแท้ไปซื้อเลยอ่ะไม่ใช่หรอกကျွန်တော် BMA စီရင်စီရယ်မစီရင်ဖြစ်စီပြီသူပြဲပြီခုနပြဲဒီနာပြီသူပြဲလိုက်လက်တွေပြဲလိုက်ကျွန်တော်မတင်ပါသူကျွန်တော်စောစောပြောလို့ပဲမဆယ်ကောင်းအောင်လို့လုပ်ပေးချင်တယ်ကျွန်တော်မင်းမရဲ့တယောက်ကိုပဲတင်ပါဟုတ်အဲ့တင်ဖို့လဲစိတ်ကူးမရှိပါဟာတယောက်လဲစီရယ်ကြိုက်တယ်တယောက်လဲစီရယ်မြင်မဲ့နင်းလို့ရတယ်မှောက်လဲတယောက်ပဲပေါ့နော်သူများကတောင်းရင်စီရမလို့တော့လေမွန်ရအောင်စီကူးတဲ့ခါတွေပဲသူပေးရမှာသူစီရယ်ပုံနဲ့ဆိုရင်ဟုတ်တယ်ခံမတဲ့တပ်ပါပြောလို့ဟုတ်ပါလမ်းပြီးတော့ပျောက်ပါပါဘလို့အနေရောမဖြစ်ပါဘူးအာကားမောင်းတက်လာဆိုမမောင်းပါအနေများလို့အနေများလို့တိတ်မကြိုက်အာမမောင်းပါစီးဘူးရဲ့သူမောင်းတာသူမောင်းတာစီးဘူးရဲ့ဘယ်တော့မှတည်းခေါ်သွားတော့ခေါ်သားပြည့်သူမမတ်မိတော့မြောင်အော်လိုက်ခဲ့ဆိုပြီးတော့အမေစီကကားတော့ယူသွားပြည့်ခေါ်သွားသေးရလားခဏအတိတ်အတိတ်နေမိကုန်ပြီနည်းနည်းညာသွားပြီအရမ်းမိုက်ပါဟုတ်ပါလေခပ်ပတ်ကိုခတ်ထားတယ်ကျွန်တော်မျိုးလေးခပ်ပတ်ကလို့တင်းတင်းကန်ရတယ်ရမ်းနာတယ်မဟုတ်ဖြစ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 ်ဟာဟာတယ်မဟုတ်ခပ်ပတ်ကလို့တင်းအောင်ကန်ပြီးတော့လေအာဖျားစားမျိုးစုံနေရွတ်ပြီးတော့အဲတဲ့မျိုးတကယ်ပြောရင်အဲ့ဒါကီလို40တောင်မကျော်40မကျော်40မကျော်တာသူကအဲ့သူ့မေအဲ့ကီလို40နဲ့မောင်းရင်သူဘာမှမဖြစ်ကျွန်တော်အဲ့လိုกิโล40ကျွန်တော်မောင်းရင် तू อ่ะဖြစ်တယ်အဲ့လိုအဲ့လိုပြောတာ तू อ่ะ तू ကားပေါ်ထိုင်လိုက်တာ ਨੇ လေအဲ့လိုမျိုး तू อ่ะတကုံလုံးတုံတက်သွားအဲအချောင်းရင်းမရှိဘူး तू ခင်ငါမျိုးခေါ်သွားမယ်ဆိုတော့ तू อ่ะဟမ်းဆိုပြီးဖြစ်သွားရင်အဲ့နဲ့ तू မောင်းလဲမောင်းလိုက်ကောအတတ်မပြောင်းရုံလေးပဲလူကိုမယုံကြည်တာပေါ့အဲ့မယုံကြည်မှအရင်သိတယ်တကယ်ချင်းချင်းယုံကြည်အောင်မောင်းလေယုံကြည်အောင်မောင်းတာกิโล40မကျော်ဘူးလေသူอ่ะဟိုကားမောင်းရင်တစ်ခုပဲမောင်းလားမောင်းနေကိုရတဲ့လမ်းကြိုင်မင်းရဖက်နဲ့ဒီတိုင်းကိုရအောင်တခုပဲရှိရအာရန်ကျောင်းလာတုတ်ကြီးတွေ့ကြည့်ရညာကိုရကန်ဒီဆိုဘယ်မှမကြည့်ဘူးဒီတိုင်းကိုချာကြည့်ရကြည့်ပါတကယ်ကိုကြည့်ရတူကမမြင်လိုက်ရဘာလို့လဲဆိုတော့ကျွန်တော်ကြည့်ရချင်းတူကလမ်းပေါ်အာယုံရောက်နေတယ်ကျွန်တော်ကပညာဟာကြည့်လိုက်ကြည့်ရကိုချာလိုက်ရလောက်ပါကျေးဇူးကြည့်စမ်းတော့အသက်ပြောင်းချင်လာခဲ့မယ်အာရစိတ်ညစ်စရာပဲရှိရင်လာခဲ့ပါနော်ကျွန်တော်မောင်းမိပါဆုံးတယောက်ဆုံးတယောက်ဆိုတော့လည်းစဉ်းစားခေါင်းတိုင်းပုံပါကိုကိုရှိရမလားဟာကိုကိုတော့မရှိပါကိုကိုရှိပါ誒မမတော့မမရှိမလို့လို့လည်းမရှိဘူးပြည့်ကိုကိုရှိပါ誒ခလေးလေးအောင်ကြည့်ရဆိုလူကမမိမနဲ့ကလေးရပါပြီနော်တကယ်မိမလည်းရပါပြီကလေးလည်းရပါပြီနော်အဲ့တော့ဒီတက်ရမှာကျော်ဒီလိုယူလိုက်ရတာဘာလို့လဲဆိုပျော်လို့笑屁啊了對啦咧吧誒都可以有垃圾吧誒誒我沒有說誒啥吧叫叫你媽離是耶對吧叫你媽離阿路阿陽搖搖離閃離哦哦哦啊丁丁妹妹是吧誒哦誒明麗呢幫嘛是是都硬來該硬來該是阿路阿雷扣啦吧阿陽你媽離阿陽搖搖離閃你哥啊咧都要啊你媽離有奶奶塞布ကျမလိုင်းပြောင်းသွားမှာအမအီးလိုနေပေးလိုက်လေဟာစားပြီအဲ့ဒါအဲ့ဒါနီလန်ကောင်အမအီးလိုနေပေးလိုက်တကယ်တကယ်အဲ့လိုရှိရဲတခါကြရင်အေးကျွန်တော်ကအဲ့ကျောင်းလက်သွားပါဘောနော်တကားမပိတ်မိအပိတ်မိကျွန်တော်ကမတက်ကြီးသွားနေရှူရှူပေါက်တာဘောနော်ညမလေးကကြည်ပြီးအတိုင်းလိုက်ပေါက်တာအဲ့ဒါတော်တော်ပြင်ပေးရတယ်ဒါတော့အမတ်တရပါညမလေးအမအီးလိုနေလို့ခလေးအထုတ်ယူလို့ရအေးပါဟုတ်ပါရှောက်ပြောအပြင်းအပြင်းမိုင်းမိန်ကလေးဆန်တာအတွင်းကယောက်ျားကြီးယောက်ျားကြီးအဲ့လိုကျွန်တော်တော့သူ့လောက်ယောက်ျားမဆန်ဘူးမတော်မရောက်အတွဲတူပါဘူးနောက်ကမြင်းကြောထားလို့ကောင်းတယ်အဲ့လိုကြောင့်ညလုံးလေးဘူခေါင်းနဲ့ခေါ်ကြရဲ့လို့မျိုးခုနတက်တဲ့ခါတိတ်တောင်အာမီယာဖြစ်နေရဆုံးဆုံးနေမပြသွားလို့အဲ့တုန်းကยีจีมาลุเล่นอยู่แล้วตัดเนี่ยอ่ะแล้วเหมียวส่งย้ายไม่ปล่อยอ่ะเนเน่นี่วะแน่ตัวแท้แล้วเนเน่นี่ก็แท้ตัวแล้วงามาก็ตัดท้าไล่อ่ะผมก็แยกกวยอ่ะดูย่องล่ะจี้อ่ะตัดอ่ะไอ้เนี่ยตะแกมะแมยะเดี๋ยวแลไม่ยีมี้อ่ะตลอดจู้ซ่าดิตัดเนี่ยปุ๊บเลยยีจีนเสียเลยมะแน่ออกอีอ่ะพี่มาอดุชะไปอีอ่ะยีจีนเนี่ยแม้นติดอ๋อยินซ่ายีไปไล่ได้ตัดเนี่ยมาปี้ยอเอาเจ้าดิ
စကားလေးထွက်လာခင်အားပေးကြပါအောင်လို့ပြောချင်ပါတယ်။ဒီအော်လေ20ရင်းနော်။အော်လေတကယ်ကြိုးစားရပါတယ်။ကျွန်တော်လည်းအတန်အယုံကြိုးစားရပါတယ်။အမများပိုင်လည်းနားလည်ပေးဖို့ပြောချင်ပါတယ်။ကျေးဇူးပါ။ဒီကားလေးက Oronia စလုံးရဲ့ပထမဆုံးခြေလှမ်းလေးဖြစ်တဲ့လေယောင်တစ်ယောက်လုံးကအများကြီးကိုကြိုးစားထားပါတယ်။ရခိုင်ဘက်မှာဆိုလည်းလုံးဝမနာမနေဘုံအဲ့လိုမျိုးနေ့ချင်းမျိုးစူးစမ်းထားပါရဲ့အများကြီးချစ်ပေးကြပါအမလေးရှိနေဖို့လို့ပေးကြပါဘာနဲ့လည်းအများကြီးစူးစမ်းတော့ပါမယ်တဲ့ဖြစ်ချင်ပါရဲ့ရှင်ကျေးဇူးပါကျေးဇူးပါရှင်ကျေးဇူးပါ